ကချင်ပြည်နယ်ဗူတာအုံမြို့ဒုတ်ထန်ရက်ကွက်မှာနေတဲ့အသက်15နှစ်အရွယ်မိန်းကလေးငယ်ပဒိန်ချစ်တပ်ဖြတ်ခံခဲ့ရတာနဲ့ပတ်သက်ပြီးပြည်မှုကျူးလွန်သူတွေကိုအမြန်ဆုံးဖော်ထုတ်ပေးဖို့ဒေသခံတွေကဆန္ဒထုတ်ဖော်ခဲ့ကြပါတယ်။တပ်ဆိုင်ရာအနေနဲ့အမှုမှန်ပေါ်ပေါက်အောင်ဆောင်ရွက်ပေးဖို့နဲ့ပြည်မှုကျူးလွန်သူကိုအမြန်ဆုံးဖော်ထုတ်ပြီးအရေးယူပေးဖို့မေလ17ရက်နေ့မှာဗူတာအုံဒေသခံထောင်ချီကဆန္ဒထုတ်ဖော်ခဲ့ကြတာလို့နှိစက်သူတယောက်ကပြောပါတယ်။မင်းကလေးငယ်ရဲ့ကိုခန္ဓာမှာဓာတန်ရာလေပင်မှာလဲဖိညစ်ထားတဲ့ဒဏ်ရာတွေကိုတွေ့ရသလိုဘိုက်နဲ့ရေအုံမှာလဲဓာတ်နဲ့ထိုးထားတဲ့ဒဏ်ရာအပြင်ပဒိန်ချင်းခံခဲ့ရတဲ့လက္ခဏာတွေကိုလဲစစ်ဆေးတွေ့ရှိခဲ့တယ်လို့ဆိုပါတယ်။ပဒိန်ချင်းအတက်ခံလိုက်ရတဲ့မင်းကလေးငယ်ရဲ့အလောင်းကိုပရာဟိတကားပေါ်မှာတင်ပြီးမြို့မှာရဲစခန်းရှိအပြင်တရားရုံးရှိနဲ့မြို့ပေါ်မှာလဲလှယ်ပြီးဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။